ဆိုင်တော့မဲလို့အားလုံးကသူတွေကြောက်နေတာရှာလို့ဒီနေ့တော့ဒါဒီတော့ဦးရည်နေတာနေနိုင်နေမလို့တော့ဘယ်လိုလုပ်မလို့ရွာထဲမှာနစ်ကုန်ပြီပါရဲ့ကျောက်ကနစ်မှာတူတိုင်းဒါရောအနာအင်းကိုလို့တော့ရောက်မှာကိုချဖို့တော့ကောင်းတယ်ငါဆိုင်တော့မရှိတော့ပါဘူးနော်ငလင်လောက်သွားပါတယ်လို့ငလင်လောက်သွားပါတယ်12:50 12:49မိနစ်မှာငလင်လောက်တယ်အိတ်ချမ်းသာနဲ့ရုံးမယ်ကူးတဲ့ဒါလည်းကျိုးသွားပါတယ်မှာငလင်ရက်ဆက်လောက်သွားတယ်မှာရေတွေရှမ်းလာမှာကဘာရောပြိုသွားပြီဒီမှာဘယ်ဟာဒီလိုရှမ်းထွက်လာလဲတော့မသိဘူးတော်တော်ဆိုးပါတယ်နော်